မင်းသားမင်းသမီးဆိုတာကဒီဇက်ပိုဇက်ရံနေမရှိဘဲနဲ့ကားတကားဘလို့မှရိုက်လို့မရဘူး။နောက်တစ်ခုအဲ့လိုမျိုးပေါ့ပမာတို့တွေ item လုံးကြည့်တဲ့ခါကြလို့ရှိရင်ဟာကိုရဲ့ဥမာကိုလုံးတဲ့ item ကိုအခန်း item လေးတွေရှိရဲ။ဟာကိုကိုပြန်ပြီးတော့သူတို့ပို့ပေးတဲ့ item တွေဒီအရန်ကောင်းနေကိုအတွက်အရန် support ဖြစ်တာပေါ့နော်။အရန်အားရှိရပေါ့နော်။ဆိုတော့အမှန်တကယ်ကတော့မင်းသားမင်းသမီးရဲ့ဇက်ပိုဇက်ရံရဲ့လို့မဟုတ်ပါဘူး။အားလုံးဒီတရုပ်ဆောင်တာချင်းအားလုံးတူတူပဲ။သိတ်တမိုးကြီးရဲ့မမကတော့ဒီအနုပညာအလုပ်ကိုမှတမိုးထားတယ်ချစ်လဲချစ်တယ်မျက်လဲမျက်နိုးတယ်တမိုးလဲကြီးရယ်တကယ်တမ်းကြောက်အဲ့တော့ကြောင့်မလို့မမတို့တရုပ်ဆောင်နေမှန်သမျှအနုပညာသမားမှန်သမျှဟိုမင်းသားမင်းသမီးမှမဟုတ်ဘူးဥမာအနုပညာဆိုတာအားလုံးပါတယ်တခြင်းဆိုတာရောပကြီးဆွဲတာရောစာရေးတာရောတိတ်တမိုးကြီးရယ်မမတော့တမိုးရှိတယ်လို့ခံစားရတာเนาะဒါဆိုမမတို့အလုပ်ကကြတော့အနုပညာအလုပ်ကတိုင်ုံလုံးကြီးလို့ရှိရင်လွယ်တယ်ထင်ပေမဲ့မလွယ်ဘူးခက်တယ်ခတ်တယ်အဲလေးနဲ့တယ်ပေါ့နော်ဆောမကတော့အားလုံးအတူတူပဲအတူတူပဲအားလုံးတူတူပဲဟုတ်တရုပ်ဆောင်တာကတော့ညီမလေးရဲ့အတူတူပါပဲအရင်တော့ကတရုပ်ဆောင်တာနဲ့ခုတရုပ်ဆောင်တာနဲ့ပေါ့နော်အားလုံးအတူတူပါပဲဒါပေမဲ့အဲ့လိုပေါ့ဥမာကိုနောက်တက်လာတဲ့အစ်စ်ကလေးတွေရှိမယ်ဟာမနေ့ကပြန်ကြလို့ရှိရင်ဟိုထက်ထက်ဟန်မီဆိုရင်မင်းသမီးအစ်စ်ကလေးပေါ့ဆိုတော့သူတို့ကထုတ်ရိုက်တာဆိုတော့သူ့ကိုအဲ့လိုပေါ့တင်ပေးတဲ့ဇက်ကလေးပေါ့နော်ဆိုတော့မမရိုက်ပေးမယ်လို့ဘာလို့ဆိုအဲ့ညီမလေးကိုလည်းချစ်တယ်သူကအဲ့လိုမျိုးမမတို့နဲ့ရှိမှကိုလူမင်းနဲ့ကိုလူမင်းနဲ့မမနဲ့ကဖေနဲ့မေလောက်ရတဲ့ကားလေးရှိတယ်အဲ့ကားလေးမှဆိုလေအဲသူ့ပုံစံလေးကိုကြည့်တာချစ်စရာကောင်းတယ်နောက်လို respect လည်းရှိတယ်အဲ့လိုချစ်စရာကောင်းတာပေါ့နော်မမတော့မမရိုက်ပေးပါမမအားရင်တော့လုပ်ပေးပါဆိုတော့ခန်းလန်းလာတဲ့ခါကျတော့ဇက်ကလေးကိုကြည့်တော့သူ့ဇက်ကလေးပေါ့ဒါပေမဲ့လည်းပမာသူ့ကိုချစ်တဲ့အတွက်ရိုက်ပေးမယ်ဆိုကိုယ်တွေတော့လည်းဒီလိုပဲကိုအစ်စ်တက်လာတဲ့အချိန်တုန်းကလည်းမမကိုရှေ့ရနေလက်တွဲခေါ်တဲ့အမတွေကိုယ်တွေအများကြီးရှိခဲ့တယ်ပေါ့နော်ဆိုသူတို့တွေကြောင့်လည်းမမဒီလိုနေရာလေးတစ်ခုဒါပရိသတ်ရင်ထဲမှာစုပန်ထွားဆူတာလေးဖြစ်လာတယ်ဆိုတော့မမကတော့စူးစမ်းပြီးတော့သူ့ကိုလုပ်ပေးမယ်အဲ့လိုမျိုးလေးပေါ့နော်အမှန်စိတ်တမ်းပါလေဟိုးအရင်အပြိုတော့ငါတော့ဒီအနုပညာအလုပ်လုပ်ရတာတော့တော်တော်ပင်ပန်းပြီလို့စိတ်ထမထင်တာအဲကိုအိမ်အောင်ကြပြီးတဲ့အခါကျတော့ပိုပင်ပန်းတယ်ဟိုမာကိုကအလုပ်ကိစ္စတွေရှိမယ်သူ့ရဲ့ရေးကိစ္စတွေရှိမယ်နောက်ခုတသားလေးရလာတော့ပိုဆိုးတယ်တသားလေးကိုလည်းမမအဲ့လိုပေါ့ဟိုစိတ်ပိုင်းဆိုင်ရာရောအပြင်ပိုင်းကျမ်းမာရေးရောသူ့ဟိုကျဉ်းကျဉ်းမမာနဲ့အဲ့လိုမျိုးပျော်နေစေခြင်းလေအဲ့တော့ကြောင့်မလို့မပိုပြီးအားဆိုင်ရတယ်ပိုပြီးအားထုတ်ရတာပေါ့နော်အခုဆိုမမနဲ့ကလာကန်လေးတော့သူမနိုးသေးဘူးပေါ့ဒါလည်းဒါမဲ့လေမမအမြဲတမ်းစိတ်ထဲမှာအမြဲတမ်းကျေစုတင်နေမမဒီလောရကျော်လေးကိုမွေးတာမတယောက်တည်းထိန်းတာမဟုတ်ဘူးအမမွေးပြီးတော့ဟာမမေကလည်းကူချိပေးတယ်ဒီတသားကိုကူချိပေးတယ် nestma တွေပေါ့နော်ဆရာမမမျိုးတို့နိုင်ဆရာမလေးတွေတို့တော့အခုလောလောဆယ်မှာတော့အခု၄လလောက်ရှိပြီဆရာမလေးဝဝေးဆိုရှိရဲ့သူကတော့ day or night ကနေပြီးတာပေါ့နော်တော်သူဆိုလဲသူသားလေးတယောက်လိုပဲအဲ့လိုမျိုးပြည့်စုံဆောင်ရှောက်ပေးတယ်အမကျေးဇူးတင်တယ်ရမ်းမယ်ဘာလို့ဆိုသူတို့တွေရှိလို့လဲမမအနုပညာအလုပ်တွေမမထွက်လုံနိုင်တယ်သွားနိုင်တယ်ပေါ့နော်ဒါမဲ့ပြန်သွားရင်တော့မမအဲ့လိုမျိုးပေါ့ဟိုအရင်ဆိုရင်တော့တခြားနေရာတွေတငယ်ချင်းတွေနဲ့သွားတာဘာညာရှိမှာအခုတော့မရရှူတင်ပြီးရတယ်ဟဲ့အိမ်ပြန်ချင်ပြီဆိုအဲ့လိုမျိုးပေါ့နော်တသားစီပဲပြေးချင်တာပေါ့နော်ဆိုပြန်သွားရင်လဲသူ့အတွက်ဘာမုတ်တွေဘာဝယ်သွားရမလဲအရုပ်ကလေးဘာဝယ်သွားရမလဲအဲ့လိုမျိုးလေးပေါ့အဲ့လိုမျိုးလေးပေါ့နော်စိတ်မာတော့အဲ့လိုမျိုးတော့ပို့ပြီးတော့ဟိုဘီးစီးသွားပါဘာဒါပေမဲ့မမဒီဘွားလေးကိုပြောတယ်